ပြန်တက်လို့ပြောလို့ရှိရင်တော့ကြီးကြီးကျယ်ကျယ်ဖြစ်ပါလိမ့်မယ်မဆရာအစိုးဟို professional မဟုတ်တော့လေဓာတ်ပုံပြလေးပါတကယ်ချစ်ခွေရာရေခေါ်တဲ့ဖူးပြစားရဲ့မှာဟန်လို့ကဘူးတာဘယ်တဲ့ချင်းလေးကိုမကောက်စေဥမာဥညစ်ထုတ်ကတဲ့ချင်းလေးကိုဆိုရင်ဘက်ကိုအတိုင်းမြတ်တူနေရတယ်ဆူမောင်းနေသွားတူနေအဲ့ဒါဘာကြောင့်လဲဆိုတော့မဆိုတော့ငငယ်ကကြီးပြင်းပုံနဲ့ဆိုင်နေလို့ထင်တယ်နာမည်ကတော့မဆိုနာမည်ကဆွဆွေလို့ခေါ်ပါတယ်ရှင်ဟာမဆိုပညာလောကရဲ့ဝင်တဲ့အချိန်က6တန်းကျောင်းသူဘဝတွေကစင်ပေါ်ရောက်တယ်လို့ပြောရမှာပေါ့နော်ဝါသနာပါတဲ့ခါကြာလေစတိတ်ကျောင်းသူဘဝမှာပဲ6တန်းကျောင်းသူဘဝမှာပဲမဆွေတို့မျိုးရဲ့တီဝိုင်းမြန်နနာတီဝိုင်းဆိုတာရှိတယ်အဲ့ဒီမှာဥမြင့်ဆွေရဒါမဆွေရဲ့လက်ဦးစရာပါပဲရှင်ဒါသူ့ရဲ့ဖိတ်ခေါ်မှုနဲ့သူ့ရဲ့စင်တင်ပေးမှုနဲ့ပဲမဆွေရ6တန်းကျောင်းသူဘဝမှာစပြီးတော့တချင်းနေစပြီးတော့စင်ပေါ်မှာဆိုတာပေါ့နော်အခုချိန်ထိပါပဲရှင်ဟုတ်ကြာပြီပေါ့6တန်းကျောင်းသူဘွားနေအခုအချိန်နေဆိုရင်ဆယ်စုနှစ်တောင်ကျော်လောက်ရောပေါ့ဟုတ်တပါရင်ဝါရင်နဲ့အနုပညာရှင်နေစီမှာမစရဘာလို့ရလဲဆိုတော့ကြည်ရတာပေါ့နော်အဲ့တော့ကြည်ရတယ်မြင်နဲ့ဆင်ရတယ်ကြားနဲ့ဆင်ရတယ်အဲအဲ့ဒီမြင်နဲ့ဆင်ရကြားနဲ့ဆင်ရကြီးကတော့ကိုယ်စီမှာအများကြီးပဲကိုယ့်ထက်တော်တဲ့သူကိုယ့်ထက်တက်တဲ့သူတွေအားလုံးကမစရတို့အတွက်မြင်ဆင်ရကြားဆင်ရတွေပါပဲရှင်ဟုတ်သင်တန်းနေပါအဲ့တော့မရှိပါနေရလာတဲ့သူအနေနဲ့ခက်ခဲမှုတွေကတော့အများကြီးပဲပေါ့ဗျာဘာလို့လဲဆိုတော့နေရတနေရကိုရောက်တယ်ဆိုလို့ရှိရင်ဟိုလူတိုင်းလူတိုင်းကတော့ကိုယ့်လိုစိတ်မရှိကြဘူးလေတချို့ကတော့ supporting ပေးခြင်းညားတယ်အဲတချို့ကတော့ဘလို့ဖြစ်လဲဆိုတော့ကိုနဲ့မြင်ရင်မောင်တန်းမလားကိုနေရကိုသူမြင်ယူသွားမလားဆိုတဲ့စိတ်ကလေးလည်းရှိကြဒါကတော့လူအမျိုးမျိုးစိတ်ထွေထွေဆိုတဲ့အခါကျတော့သူတို့ရင်ထဲမှာဘလို့မှမနေပါဘူးအခက်ခဲတွေကရှိကြပါတယ်ဒါမှမဟုတ်အခက်ခဲတိုင်းကိုကိုစီမှာမိတ်ဆွေစစ်မိတ်ဆွေမန်နေရှိရအတွက်ကူညီပေးမှုရပါတယ်ရှင်ဟုတ်စိတ်ကျင်နေမှုပိုင်းလားဆိုတော့မစရာ professional မဟုတ်တော့လေ professional မဟုတ်တဲ့အခါကျတော့စိတ်ကျင်နေစရာဒီရှိတယ်လို့စိတ်မကျင်နေစရာလည်းရှိရဘာလို့ smooth မဖြစ်ဘူးပေါ့နော်မချောမွေဘာလို့ကိုကနေမှာပဲနေကသိတဲ့တချင်းဆိုတဲ့အမှုပညာရှင်တရားပေါ့နော်အဆိုတော်မဟုတ်ပါဘူးနေမှာပဲကိုရဲ့ဝါသနာလေးကိုချပြခွင့်ရတာပေါ့မဆွေကဟိုအရင်စတိတ်ကျောင်းသူဘဝနေပြီးတော့ဒီ10တန်းကျောင်းသူဘဝတီကိုမဆွေတို့ဒီနိုင်ငံတော်ကကျင်းပတယ်ဆိုကဲ့ရဲ့ဒီပြိုင်ပွဲတွေအဲ့လိုပြိုင်ပွဲတွေမှာမဆွေဝင်ပြိုင်မှုတယ်အဲ့ဒီတော့ရွှေတစိမ့်တို့ငွေစိမ့်တို့ရဘူးတယ်နောက်မဆွေ10တန်းအောင်ပြီး2016မှာပြိုင်ပွဲတွေဝင်ပြိုင်တယ်အဲ့ဒီပြိုင်ပွဲတွေ3ခုလောက်ပြိုင်တယ်3ခုလောက်ပြိုင်တဲ့အထဲမှာတော့အဲ့ဒီဂီတတကားလေးရွှေတော့စုဖို့တော့မဆွေအဲ့2016မှာရခဲ့ပါတယ်ဟုတ်အဲ့လိုမျိုးရခဲ့တဲ့အခါကျတော့အဲ့ဒီရခဲ့လို့လေနုပညာလမ်းကြောင်းပေါ်ကိုရောက်သွားတာတို့ဟိုဘာလို့လဲလို့တော့မဟုတ်ဘူးကိုလုံနေတဲ့ကိုဒီတစ်ဖက်မှာနေမှာလုံနေတဲ့ဒီဘန်လေးပေါ့နော်ဘန်လေးမှာပဲကိုရဲ့အနုပညာအလုပ်ကိုဇောက်ချပြီးတော့အလုပ်နေရမျိုးပေါ့အများကြီးပဲပေါ့အခက်ခဲကတော့အများကြီးပဲဒီရန်ကုန်မှာဒီရန်ကုန်မှာအနုပညာရှင်တယောက်ဖြစ်ဖို့ဆိုတာအဖေဘက supporting နေလိုတယ်ပေါ့ဥမာပြငွေအင်အားအတိမိတ်ဆွေအင်အားနောက်ပြီးတော့ဟိုအများကြီးပဲပေါ့နော်အဲ့လိုအများကြီးလိုတဲ့ခါကျတော့ပြဆိုမှာအချိန်မပေးနိုင်ဘူးဘာလို့ဆိုတော့ဟိုမိမိကဝါသနာပါရာတစ်ဖက်ကလည်းဟိုကြောင်းကိစ္စတွေပါလေရှိနောက်အိမ်ကမိသားစုကိစ္စတွေပါလေရှိတဲ့ခါကျတော့အဲ့ဒီအပေါ်မှာဟိုထဲထဲဝင်ဝင်မရှိခဲ့ဘူးပေါ့အခုအချိန်မှသာကိုလည်းဟိုအကြောင်းတွေပါလေလည်းပြီးသွားပြီနည်းနည်းလေးဟိုကိုအိမ်ကမိသားစုပေါ့နော်မိဘတွေအကုန်လုံးကလည်းအခွင့်အမြတ်တွေရပြီဆိုတဲ့အခါကျတဲ့အခါကျအခုချိန်ညမှာစပြီးတော့လှုပ်ဖြစ်တယ်လို့ပြောရမှာပေါ့ဟုတ်ဆက်သွယ်ပြတ်တယ်ဆိုတော့ဒီရန်ကုန်နေနဲ့ဆက်သွယ်ပြတ်တာပေါ့အဲမဆွေရဲ့မော်ကျွန်းမှာပေါ့နော် ARI တိုင်းမှာဆိုတော့မဆွေကဒီရွှေတန်စင် Music Band ဆိုတဲ့ band လေးထောင်ထားတယ်အဲ့ဒီမှာတော့ကိုကဒီတချင်းဆိုရင်လည်းအမှုပညာအလုပ်တွေကိုမနာဘူးပေါ့လုပ်နေရပေါ့ဒါပေမဲ့စလေးမြင်းဆောင်နဲ့ပတ်သက်ရင်တော့ရွှေတန်စင်နဲ့မဆွေနဲ့ဟို
တော်တော်များများသိကြပါတယ်ဟုတ်မြင်တာတော့ပြိဿအနေနဲ့မြင်တာပေါ့နော်ပြိဿလို့ပြောလို့ရှိရင်တော့ကြီးကြီးကျယ်ကျယ်ဖြစ်ပါလိမ့်မယ်မဆွေရအစိုးဟို professional မဟုတ်တော့လေမြင်တဲ့သူတွေအနေနဲ့တော့မဆွေဒီနေဘက်မှာပေါ့မဆွေနေဘက်ကမဆွေချစ်တဲ့သူတွေကတော့အဲ့လိုမျိုးပေါ့မက်ကွန်နဲ့တူရတယ်ပေါ့မက်ကွန်နဲ့တူနေဟိုမဆွေမြန်ဟိုပေါ့စင်မိုတက်တော်မယ်ဟာဆွဆွေဖြစ်ပါတယ်လို့ကျညာလိုက်တာနဲ့ဟာကော်ကြီးသင်းနေဆိုပေးပါဆွေကြီးကော်ကြီးသင်းနေဆိုပါဆိုလဲအဲ့ဒီလိုမျိုးလေးတွေတော့ရှိတယ်အဲ့ဒီလိုမျိုးအဲ့ဒီအပေါ်မှာကျတော့မစေရကိုယ့်ကိုယ်ကငါမက်ကွန်နဲ့တကယ်ပဲတူနေတာလားဟိုစိတ်တွိဟဖြစ်တာပါနော်စိတ်တွိဟဖြစ်တယ်ဒီသူတို့ကပဲကိုယ့်ကိုဘလို့လေးပဲချစ်စရာကောင်းတဲ့ comment မျိုးကိုပေးပေးကိုယ့်စိတ်ကတော့ပြန်ပြီးတော့ this is လို့ ਆ တော့ကိုယ့်ကိုယ်ပြန်ပြီး this is တကယ်ပဲတူတာလားမတူရင်လဲရှက်စရာကောင်းတယ်လေဟုတ်တယ်မလားเนาะအဲအဲ့လိုမျိုးကြီးတော့ဖြစ်မိပါတာဘောပြင်လေးပါတကယ်ချစ်ခွင့်ရရရေခေါ်တာဖူးတည်စားရဲ့မှာအလိုကေဘူတာဒီလိုကိုကိုတူရလို့တော့မထင်မိပါဘူးဘာလို့မထင်မိလဲဆိုတော့ကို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 ကုံကိုဖော်ရင်မတူတော့ဖြစ်တာလေသူများကကိုကို recommend ပေးတဲ့ဟာကိုပဲမစိခံယူပါတယ်ဟုတ်ဘလို့ရှိလဲဆိုသူကဒီအာသာချင်းအားနေချက်တွေနဲ့သွားတာလေအာသာချင်းအားနေချက်တွေနဲ့သွားတာတချို့ကလည်းမကော်အတန်ကြီးလှုပ်ဆိုတာပါကွာတချို့ကလည်းမတူပါဘူးအဲဟိုနောက်ပြီးတော့မဆွေပြိုင်ပွဲတွေသွားတဲ့အခါကြီးကြာရင်ဘာဖြစ်လဲဆိုမဆွေရဲ့ကော်ဟိုဘောမဆွေကော်နီရဲ့စူပေါက်တွေနဲ့တူတယ်စူနေတဲ့ဖန်နေစူတဲ့စူပေါက်တွေနဲ့တူတယ်ဖြစ်တဲ့အတွက်ဒီပြိုင်ပွဲတွေမှာမတူညီအောင်စူပါကိုပိုင်ဟန်ကိုပိုင်စတိုင်နဲ့စူပါဆိုတော့အဲတစ်ဖက်ကပြောတယ်အားနေချက်တွေရတယ်အဲတစ်ဖက်ကကြတော့ဗာလဲဆိုဒီနေကချစ်တဲ့သူတွေနေကသူတွေကကြတော့ဘလို့ပြောလဲဆိုမဆွေသွားပြီးဖြောပြတဲ့နေရာလေးတွေနေရာလေးတွေတိုင်းမှာကိုစင်မိုတက်တာနဲ့ကိုတချင်းလေးတွင်ဆိုဟာမကောအာဟိုကနောက်တက်ဗာတချင်းလေးဆိုပေးပါအောင်သူတို့ပေါ့နော်သူတို့ရဲ့ကြိုက်တဲ့တချင်းလေးတွေကိုတောင်းကြတယ်မကောရဲ့တချင်းလေးတွေအများဆုံးတောင်းကြတယ်နောက်ပြီးတော့သူကိုကိုအဲ့လိုမျိုးမကောနဲ့တူတယ်ဆိုပြီးတော့ချစ်ကြတယ်အဲ့ဒါကအာသာချက်ဒါကြောင့်မို့ဒီနေရာမှာမစင်ကပြောချင်တာကဒီ professional တယောက်ကအတန်နဲ့တူတယ်ဆိုပြီးညားလေအားသာချက်အားနည်းချက်ဆိုပြီးတော့နှစ်ခုနှစ်ပိုင်းကွဲတော့အမျိုးရှိပါရဲ့ရှင့်ဟုတ်အဲအဲ့ဒီလိုမျိုးပြောတဲ့အတွက်လဲမစင်ကသူတို့ပုံမှာစိတ်ဆိုးတာလေညဉ့်ညင်တာလေးမရှိပါဘူးရှင့်ဘာလို့လဲဆိုတော့ဒါသူတို့ဒီကျမကိုကောင်းစေခြင်းလို့မစင်ကိုကောင်းစေခြင်းလို့ပြောတာပုံမှန်အတန်ပင်ကိုအတန်ရှိရဲတုံးနေရှိရဲကာလာတွေရှိရဲကိုမှန်ကိုလည်းတချင်းစုံနိုင်ရဲဒါနဲ့ကျွန်တော်မကော်ရဲ့အတန်ကြီးနဲ့တူနေတယ်ဆိုပြီးတော့သူတို့ကဟိုပြောလာခဲ့လို့ရှင်နဲ့ဒါကျမကိုလမ်းပြပေးတယ်လို့ပဲမှတ်ပါတယ်ဘာလို့လဲဆိုတော့ဟိုကိုကိုကိုပိုင်ကိုပိုင်သချင်းနေစိုးစေခြင်းလို့ကိုပိုင်ဟန်လေးနဲ့ပြောစေခြင်းလို့လို့ပဲဟိုမှတ်ယူပါရဲ့နော်အဲ့တော့သူတို့စိတ်မစိုးဘူးစိတ်ချစ်တယ်အဲ့လိုပဲဘာလို့ဆိုအနုပညာသမားဆိုတာကောင်းတာပဲလုံလုံစိုးတာပဲလုံလုံအဲတစ်ဖက်ကတိုက်ခိုက်တဲ့လူရှိတယ်လို့တစ်ဖက်ကနေချစ်ခင်ပေးကြတဲ့လူတွေရှိတယ်အဲ့ဒီအပေါ်မှာသွားပြီးတော့ကိုယ့်ရဲ့စိတ်ကတော့ဒွေဟာသွားဖြစ်မနေပါဘူးဟုတ်ဒါဖြစ်တာပေါ့ဖြစ်တာပေါ့ဘာလို့ဆိုကိုကတော့ကိုယ့်ပုံစံနဲ့ကိုယ်ဆိုတာမဆိုကိုယ့်ပုံစံနဲ့ပဲကိုယ်ဆိုတယ်တခြင်းတစ်ပုတ်ကိုပေါ့နော်ဒီအစိုးရကတော့ဒီလိုရစ်လို့မဆိုကဒီလိုရစ်လိုက်တယ်လို့အစိုးရကဒီလိုကုန်လဲအဲ့လိုမျိုးမရှိဘူးတခြင်းတစ်ခုကိုကိုယ့်ရဲ့မူလေးနဲ့ဆိုတာမျိုးတွေရှိတယ်။ဒါပေမဲ့ဆိုလိုက်တဲ့တခြင်းတိုင်းကအဲ့ဒီလိုမျိုးသွားတူနေတာကတော့ဟိုကိုယ့်ရဲ့ကုသိုလ်ပဲကုသိုလ်ကံလို့ပဲပြောရမယ်ပေါ့နော်။ကိုယ်ကမဆွေမှာကွဲပြားတာလေးပေါ့။ဒါဟိုမဆွေနဲ့ရင်းနှီးတဲ့တငယ်ချင်းနေမိတ်ဆွေတွေပြောတယ်။မဆွေမှာကွဲပြားတာတစ်ခုပဲရှိနေတယ်။အဲ့ဒါဘာလဲဆိုမိုနိုဆောင်းနေဆိုတဲ့အခါကြလို့ရှင်တော့မဆွေကကွဲပြားသွားတယ်တဲ့။
မိုနိုဆောင်းနေဆိုတဲ့ခါကြရတော့ဒီဘက်ကစတူဒီယိုဆောင်းနေဆိုလို့ရှိရင်တော့ဘယ်သချင်းလေးကိုပဲကောက်ဆိုဥမာဥညွတ်ထုတ်ကတဲ့သချင်းလေးကိုဆိုလဲမကောအတိုင်းမြတူနေတာပဲအဲ့လိုမျိုးလေဟိုဒီမကောရဲ့သချင်းတွေကိုဆိုရင်လဲတူနေတာပဲလို့ဆိုဆိုမောက်တွေသွားတူနေအဲ့ဒါဘာကြောင့်လဲဆိုတော့မစလို့ငငယ်ကကြီးပြင်းပုံနဲ့ဆိုင်နေလို့ထင်တယ်ဒီငငယ်တော့ကဒီကိုဘောကဲ train လောက်တဲ့အချိန်မှာဒီမကောရောမဟေမာရောဘောနော်ဒါမစလို့ကလေးဘွားရောဒါတွေနဲ့ကြီးပြင်းကြရတယ်ဟောကိုစင်မုံကိုစပြီးတော့ကလေးဘွားမှာစင်မုံတက်တဲ့အချိန်မှာလဲကိုရဲ့စင်ရကဒီတချင်းလေးတွေနဲ့ပဲကိုကိုဟိုစင်မုံမှာဖျော်ပြေစေခဲ့တယ်အဲ့တော့ဒီတချင်းတွေနဲ့အမြဲတမ်း train နေတဲ့အခါကျတော့ဒါတွေကမစလို့ဆွဲဘောနော်မစလို့ရဲ့တချင်းဆိုတာတွေအကုန်လုံးအချင်းဖြစ်စေရလို့ထင်ပါတယ်ရှင့်ဟုတ်